မင်္ဂလာပါရှင်။မန္တလေးခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရောင်းမယ်။ပထမဦးဆုံးပြောင်းလဲလာတော့မယ့်မြမအရေးနဲ့ကမ္ဘာအတွေးဆိုတဲ့သတင်းဆောင်ပါတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်မကြခင်လွတ်မြောက်ဒေသဖြစ်လာတော့မယ်လို့နောက်ဆုံးရသတင်းတွေကညွှန်ပြနေပါတယ်။စေအုပ်စုအနေနဲ့ဘလို့ပဲအချိန်ဆွဲဖို့ကြိုးစားပါစေသူတို့ရှုံးနေပါပြီ။ဒီမိုကရေစီတော်လှန်ရေးအင်အားစုတွေနဲ့အာဏာရှင်စစ်တပ်ရဲ့မြေပြင်အခြေအနေကိုအတိအကျမသိရ၊သိလည်းမသိနိုင်တဲ့အတွက်ရခိုင်ပြည်နယ်၊ချင်းပြည်နယ်၊ကချင်ပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်၊ရှမ်းတောင်စတဲ့ပြည်နယ်ဒေသတွေကဘယ်အစိတ်ပိုင်းဟာမြန်မာပြည်မှာအရင်ဆုံးအာဏာရှင်စနစ်ကင်းစင်သွားတဲ့နေရာဖြစ်မလဲဆိုတာကိုအတိအကျမပြောနိုင်ပေမဲ့ကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်ဟာပန်းတိုင်ကိုအမြန်ဆုံးချီတက်နေကြတာအထင်ရှားမြင်ရပါတယ်။AAR ခတ်တော်နဲ့ရခိုင်ပြည်သူတွေရဲ့လက်ရှိပိတ်ဆက်နေရမှုတွေကလည်းနှဲမမဟုတ်ပါဒါပေမဲ့အဲ့ဒီပိတ်ဆက်မှုကပေါ်ထွက်လာမဲ့ရလက်ကလည်းအနိုင်မရှိကြီးမာလာပါတယ်သူတို့နဲ့ထိုက်တန်တဲ့လွတ်လပ်ရေးကိုရခိုင်ပြည်သူတွေမကြခင်ရကြတော့မှာပါအသေးချာပြောနိုင်တာကတော့1962မှာစခဲ့တဲ့အာဏာရှင်စနစ်အောက်ကနေမြန်မာပြည်ရဲ့ပြည်နယ်တစ်ခုခုအဲ့ဒီလိုစတင်လွတ်မြောက်သွားပြီဆိုတာနဲ့ပြည်ရင်းပြည်ပရှိမြန်မာလူထုနဲ့ဒေါ်လာရင်းအင်အားစုတွေရဲ့ပျော်ရွှင်အားတက်မှုဟာထိတ်ဆုံးကိုတမဟုတ်ချင်းရောက်ရှိသွားမှာဖြစ်ပြီးစူးစမ်းမှုတွေနဲ့အားပေးထောက်ခံမှုတွေလည်းတပြိုင်နက်တည်းထိုးတက်လာမှာမဟုတ်ချပါပဲ။ဒါအပြင်တဆက်တည်းပေါ်ပေါက်လာမယ့်အေယာမတိုးတက်မှုတစ်ခုကတော့နိုင်ငံတကာအတိုင်းအဝန်နဲ့မြန်မာပြည်သူအပေါ်မြန်မာပြည်ပေါ်အာယုံဆိုင်မှုနဲ့မြန်မာပြည်ဆိုင်ရာမူဝါဒပြောင်းလဲမှုတွေဖြစ်ပါတယ်။အာဏာသိမ်းစေအုပ်စုနဲ့ဆက်ဆံရေးတွေပုံမကျဆင်းသွားမှာဖြစ်တယ်လို့ဒီမိုကရေစီတော်လှန်ရေးအင်အားစုတွေပေါ်ပုံမလက်ခံအားပေးမှုတွေကိုလည်းလျှို့ဝှက်တမျိုးအတိလင်းတစ်ဖုံမြင်လာကြားလာရပါလိမ့်မယ်။အခုလက်တလောထွက်ပေါ်ခဲ့တဲ့ NUG ရဲ့စည်ရေးပြင်ဆင်မှု NUG နဲ့ EAO ခေါင်းဆောင်တွေရဲ့ပူရဲခီးစဉ်တွေမြင်သာထင်သာရှိတဲ့နိုင်ငံတချို့တိုးတက်မှုဆက်ဆံတွေကျွန်တော်တို့မသိနိုင်သေးတဲ့ဆက်ဆံမှုတွေရှိနေပါသေးတယ်မြန်မာနိုင်ငံဆိုင်ရာအထူးကြံပေးကောင်စီ SACM ရဲ့ထုတ်ပြန်ချက်နဲ့အာဏာသိမ်းအုပ်စုရဲ့သွေးယူသွေးတမ်းလုပ်ရက်တွေကိုဆက်ဆက်ကြည့်မယ်ဆိုရင်လည်းပဂရိအခြေအနေနဲ့ပတ်သက်ပြီးတစုံတရာမြင်ရနိုင်ပါတယ်အဲဒီလိုပထမဆုံးလွတ်မြောက်ဒေသပေါ်မှာအပြီးမှာလွတ်မြောက်ဒေသထွက်ပေါ်ပြီးမှ NUG ရဲ့စည်ရေးနိုင်ငံရေးတိုးတက်မှုပြည်သူလူထုရဲ့အားတက်ကြိုးစားမှုနိုင်ငံတကာရဲ့အားပေးထောက်ခံမှုတွေအားပေးကူညီမှုတွေနဲ့ဒေါ်လာရင်းအင်အားစုတွေအနေနဲ့ချိတ်ဆက်ပူးပေါင်းနိုင်မယ်ဆိုရင်အဲ့ဒီတွန်းအားတွေကြောင့်နေဦးဒေါ်လာရင်းဟာအမြင့်မားဆုံးအချိန်ကိုရောက်ရှိသွားမှာအကန့်ဖြစ်ပါတယ်။ဒါကြောင့်လက်ရှိအခြေအနေတွေကိုခြုံငုံကြည့်မယ်ဆိုရင်ပြည်သူတွေအာဏာရှင်စစ်အောက်ကလွတ်မြောက်မယ်ဆိုရင်အနာရှင်စနစ်အောက်ကလွတ်မြောက်ရေးတနည်းအားဖြင့်နိုင်ငံရေးမှာစစ်တပ်ရဲ့ဗိုလ်ချုပ်အနိုင်ကျင့်မှုအဆုံးသတ်ရေးဟာလက်တကန်းကိုရောက်နေပြီဖြစ်ပါတယ်။ဆက်လုပ်ရမယ့်အလုပ်တွေကိုသာအားလုံးအမျှော်မြင်ရှိရှိညီညီညွတ်ညွတ်နဲ့နိုင်သမျှပါဝင်လှုပ်ဆောင်ကြမယ်ဆိုရင်ပြင်းထန်လာတဲ့ဒီမိုကရေစီတော်လှန်ရေးရည်စည်းကြောင်းမှာအနာရှင်စနစ်အမိုက်ပုံဟာမကြခင်ကာလတစ်ခုအတွင်းမှာတစားစီမျိုးပါပြောက်ွယ်သွားတော့မှာဖြစ်ပါတယ်။အာနာရှင်အုပ်စုအတွင်းမှာတော့သူတို့ရဲ့အာနာသိမှုကြဆုံးသွားရတဲ့အချက်တွေဖြစ်လူငယ်မျိုးဆက်စ်ကိုနိုင်ငံတကာဒီမိုကရေစီနဲ့မလွဲမလျောက်သာလမ်းဖွင့်ပေးကြရမှု2021မြန်မာပြည်သူတွေဟာ60နှစ်84 88နှစ်တွေမှာရှိခဲ့တဲ့အုံနောက်အစည်းခံဘဝပြည်သူတွေနဲ့မတူတော့ဘူးဆိုတာကိုမသိခဲ့မှုနှစ်များစွာအတွင်းတဖြည်းဖြည်းတိုးတက်များပြားလာခဲ့တဲ့ပြည်ပရောက်မြန်မာတွေရဲ့မူလမိခင်မျိုးပေါ်သစ္စာရှိမှုဇနီးမယားတမီးသာကပ္ပားနဲ့ပြည်သူဘက်ကပြောင်းသွားတဲ့တစ္ဆက်ပေါက်တွေရဲ့စကားကိုနားဝင်မှုဆရာတင်မှမှုအာနာသိန်းအကျိုးဆက်နေတဲ့တိုင်းသားဒေါ်လန်ရေးအင်အားစုတွေနဲ့ပြည်မမြေပြန့်ဒေါ်လန်နေသူတွေဒေါ်လန်ရေးအင်အားစုတွေနဲ့ဒေါ်လန်နေပြည်သူတွေကိုတပေါင်းကြစီတဲ့တော့မဟာအင်အားစုဖြစ်သွားစေမှုနှစ်များစွာအချင်းပြတ်ခြားစားမှုတွေကြောင့်အတွင်းလိုက်စားပြီးတစားတစားနဲ့အရေးချင်းပြက်စီးသွားခဲ့ပြီဖြစ်တဲ့သူတို့စစ်တပ်ရဲ့အာဏာမှုတွေနဲ့တူအထူးအချက်ဖြစ်သူတို့မထိုက်မတန်ရယူထားတဲ့ငွေနဲ့အာဏာကိုထာဝရချုပ်ကန့်ရေးအတွက်အစဉ်ချင်းကင်းမဲ့စွာနောက်ဆုံးပြုမှုဆောင်ရွက်ခဲ့မှုကိုအခုချိန်ထိနောင်တကြီးစွာနဲ့ကောက်ချက်ချနေကြပြီလို့ယူဆရတော့ရနိုင်ကောင်းပါတယ်ဆက်လက်တင်ဆက်ပေးမယ့်တရင်ကတော့မန္တလေးမြို့နယ်ရှိဇွဲထက်ရွှေဆိုင်ရှိဘုံပေါက်ခွဲတဲ့တရင်ကိုတင်ဆက်ပေးပါမယ်။မန္တလေးမြို့နယ်84လမ်းနဲ့34လမ်းထောင်ဇွဲထက်ရွှေဆိုင်ရှိဘုံပေါက်ခွဲမှုဖြစ်ပွားခဲ့ကြောင်းမြို့ခံများကပြောပါရယ်။ဇွန်လ17ရက်နေ့လည်း2နာရီခန့်ကဇွဲထက်ရွှေဆိုင်ရှိဘုံပေါက်ခွဲမှုဖြစ်ပွားခဲ့ပြီးလူထိခိုက်မှုမရှိကြောင်းမြို့ခံများကပြောပါရယ်။ဆိုင်ရှိမှာပေါက်တာအတန်ဘုံထင်ပါရယ်။လူထိခိုက်တာတော့မရှိဘူးဟုမန္တလေးမြို့ခံတအူးကပြောပါရယ်။ဘုံပေါက်ကွဲမှုဖြစ်ပွားပြီးနောက်စေယုစုကလာရောက်စစ်ဆေးမှုများပြုလုပ်ခဲ့ပါတယ်။ဘုံပေါက်ပြီးနောက်အဆိုပါနေရာနဲ့မနီမဝေးရှိ35လမ်း85လမ်းနဲ့86လမ်းကြားဆိုင်ကယ်များအားစစ်ဆေးခဲ့ပြီးမှတ်တမ်းဓာတ်ပုံများလည်းရိုက်ကူးသွားတယ်လို့မြို့ခံများကဆိုပါတယ်။
ယခုရပိုင်းတွင်စေုပ်စုရဲ့အဖွဲ့ဆောင်စစ်ဆေးအဖွဲ့များကမန္တလေးမြို့တွင်နေရာအများပြားမှာပိတ်ဆို့စစ်ဆေးမှုများပြုလုပ်နေပါတယ်။2020မှာလ၃၀ရာခိုင်မန္တလေးမြို့ချမ်းမြသာစီမြို့နယ်၈၄လမ်းနဲ့လမ်းတုံးစင်လမ်းတောင်ရှိဆွေးထက်ရွှေဆိုင်လက်ပြဘုံနယ်တိုက်ခိုက်ခဲ့ရပြီးလူချအုပ်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ မေလာကွန်ပိုင်းကရွှေစည်းများစံချိန်တင်မြင့်တက်သွားပြီးနောက်စစ်ကောင်စီကဇွဲထက်ရွှေဆိုင်ပိုင်ရှင်အပါအဝင်နယ်မြေကြီးရွှေလုံငန်းရှင်ဆယ်ဦးကိုဖမ်းဆီးအရေးယူမိဟုဇွန်လ၂ရက်မှာသတင်းထုတ်ပြန်ခဲ့ပါတယ်။ထို့နောက်ရွှေဆိုင်တချို့ဆိုင်ပိတ်ထားခဲ့ကြပြီးနောက်ဆိုင်မဖြစ်မနေဖွင့်ရန်စစ်ကောင်စီကထပ်မံဖိအားပေးခဲ့ကြောင်းသိရှိရပါတယ်။ ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့မော်လမြိုင်ကျွန်းတွင်လက်ကင်ဖုံများတွင် VPN ထည့်သွင်းထားခြင်းရှိမရှိစစ်ကောင်စီကစစ်ဆေးနေပြီးဒေသခံ၅ဦးထပ်မံဖမ်းဆီးခံရတဲ့သတင်းကိုတင်ဆက်ပေးပါမယ်။ AR တိုင်းမော်လမြိုင်ကျွန်းမြို့နယ်မှာရမန်နေ့ဇွန်လ၁၇ရက်မနက်ပိုင်းကမြို့ခံများရဲ့လက်ကင်ဖုံများတွင် VPN ထည့်သွင်းအသုံးပြုထားခြင်းရှိမရှိစစ်ကောင်စီကစစ်ဆေးနေပြီးဒေသခံ၅ဦးထပ်မံကိုဖမ်းဆီးခဲ့ကြောင်းသိရပါတယ်။ စစ်ကောင်စီတပ်ရဲနဲ့ပြူစောတိအဖွဲ့များဟာမော်လမြိုင်ကျွန်းမြို့ပေါ်ရှိအမှတ်၃ရပ်ကွက်လမ်းစုံအမှတ်၆ရပ်ကွက်လမ်းစုံမော်ကျွန်းမီတပ်စခန်းရှိနေကန်နာလန်းနေရာတို့မှာရမန်နေ့မနက်စင်၌ကန်ကားစတင်၍လမ်းသွားလမ်းလာများရဲ့လက်ကင်ဖုံများမှာ VPN အသုံးပြုမှုရှိမရှိစစ်ဆေးခဲ့ကြောင်းကိုရိုင်းကျုံတွေ့ခဲ့ရတဲ့မြို့ခံများထံကသိရပါတယ်။ မနေ့ကတနေ့လုံးလမ်းစုံတွေမှာရဲတွေကစစ်တပ်တွေပါအင်အားချပြီးဖုန်းတွေစစ်တဲ့ VPN နေဖုန်းထဲမှာရှိလားမရှိလားအတင်းတောင်းစစ်ခံရတာကျွန်မလည်းဖုန်းအတောင်းစစ်ခံရတယ်။ VPN ပါလာလဲတွေကအခုချက်ချင်းဖြုတ်ခိုင်းတာဖုန်းဖြုတ်သိမ်းမခံရတာဖုန်းအသိမ်းမခံရတာတော်သေးတယ်အပန်းခံရတာလဲကြားတယ်ကျွန်မတို့ရက်ွက်တွေကလည်းတယောက်ပါသွားတယ်ဟုကိုရိုင်းကျုံတွေ့ခဲ့ရတဲ့အမှတ်၃ရက်ွက်ရှိဒေသခံတအူကပြောပါတယ်။ ချင်းတို့စစ်ကောင်စီတပ်ရဲ့စစ်ဆေးမှုကြောင့်အမှတ်၃ရပ်ကွက်မှာဒေသခံအမျိုးသားတအူအမှတ်၅ရပ်ကွက်မှာဒေသခံအမျိုးသားနှစ်ဦးနဲ့အမှတ်၆ရပ်ကွက်မှာဒေသခံအမျိုးသားနှစ်ဦးစုစုပေါင်း၅ဦးထပ်မံကိုစစ်ကောင်စီတပ်ဖွဲ့ဝင်များကဖမ်းဆီးခဲ့ကြောင်းသိရပါတယ်။ ဖမ်းဆီးထားသူများကိုမော်လမြိုင်ကျွန်းမြို့နယ်ရဲစခန်းမှာစစ်ဆေးရန်ဖော်ဆောင်ခဲ့ပြီးပြန်လွတ်ပေးရန်အတွက်ငွေကြေးသိန်းချီတောင်းခံမှုများရှိခဲ့ကြောင်းဖမ်းဆီးခံရသူများနဲ့နှိစက်သူများထံကသိရပါတယ်။ ဖုန်းတွေအစစ်ခံရရင်အိမ်ကညီတယောက်အဖမ်းခံလိုက်ရတယ်တခြားဖမ်းခံရတဲ့သူတွေလည်းမနေဘူးအဓိကဖုန်ထဲမှာ VPN တွေ့လို့တဲ့အခုမော်ကျွန်းရဲစခန်းထဲမှာအချုပ်ခံနေရတဲ့ပြန်လွတ်ချင်ရင်စခန်းမှုနဲ့ဆ ਾਇ ရပါအရာရှိကိုသိန်း၆၀ပေးရမယ်ဖုန်းဆက်ပြောတယ်မဟုတ်ရင်စစ်မှုထမ်းဖို့တခါတည်းဆွဲထည့်ခံရမယ်ဆိုပြီးတော့ ချင်းချောက်ခံရတဲ့ဟုအမှတ်၆ရပ်ကွက်မှာဖမ်းဆီးခံရသူမိသားစုဝင်တအူကပြောပါရယ်။ပြီးခဲ့တဲ့ဇွန်လ၉ရက်နေ့မှစပြီးစစ်ကောင်စီရဲ့ဝါရဖြန့်လော်ဘီချန်နယ်များမှာ လိုင်းစင်ရယူရေးဝန်ဆောင်မှုပေးတဲ့ကွန်ရက်ပေါ်မှာ VPN နည်းပညာသို့မဟုတ်အလားတူနည်းပညာကိုအသုံးပြုရေးကွန်ရက်ထူထောင်ခြင်း၊ကွန်ရက်ကိုဝင်ရောက်ချိတ်ဆက်ခြင်းအသုံးပြုခြင်းပြုလုပ်ကြောင်းထင်ရှားပါကထောင်ဒဏ်တနည်းမှာထောင်ဒဏ်၃နှစ်ထိချမှတ်နိုင်တဲ့စိုက်ဘာလုံခြုံရေးဥပဒေမူကြမ်းရေးဆွဲနေကြောင်းဖော်ပြလျက်ရှိကြောင်းသိရပါရယ်။ ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့မြို့ရင်းပိတ်မိနေတဲ့မောင်တော်ဒေသခံ၅ဦးကိုစစ်ကောင်စီဖမ်းဆီးတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်မောင်တော်မြို့ဝိမလရွာရက်ွက်တုံးမှာဒေသခံ၅ဦးကိုမောင်တော်မြို့အခြေစိုက်မြို့တကြီးနခခ၅မှာစစ်ကောင်စီတပ်သား၅၀ခန့်ကဖမ်းဆီးထားကြောင်းသိရပါရယ်။ ဒေသခံတို့မြို့ထဲမှာပိတ်မိနေသေးတဲ့အဲဒါကိုစစ်ကောင်စီတပ်သားတွေကမတရားဖမ်းဆီးသွားတာဒေသခံတွေကိုနေတိုင်းလိုလိုလိုက်ဖမ်းနေတဲ့ဟုသတင်းရမြစ်တို့ကပြောပါရယ်။မိသားစုဝင်များမှာဖမ်းဆီးခံရသူများနဲ့အဆက်အသွယ်မရသေးရွေးစိုးရိမ်မှုများရှိနေကြောင်းသိရှိရပါရယ်။မောင်တော်မြို့နယ်ရှိစစ်ကောင်စီတပ်စခန်းများကိုအာရခတပ်တော်အေအေကတခုပြီးတခုသိမ်းပိုက်နေပြီးကျန်နေသေးတဲ့နာခခနှင့်၄မိုင်နာခခ၅မြို့တကြ